Honor 7i နဲ premises, ့ Honor 7C smartphone ကိုဇွန်23ရက်နေ့ကနေစတင်ပြီးတော့ပြည်တွင်းစ وق တော်မှာဝေရင်နိုင်တော့မှာဖြစ်ပါတယ် Honor 7i smartphone မှာမျက်နှာပြင်6.5လက်မ8.0ပါဝင်ပြီးတော့ IPS LCD Cover Static Touch Screen System Color ပါဝင်ပါတယ်မြန်နှုန်းမြင့် Auto Call 1.4 GHz ပါဝင်ပြီးတော့ RAM 3GB အထက်လက်ဒူလောင်ဖို့အတွက် 32GB ပါဝင်ပါတယ်ကောဘက်ကင်မှာ 13MP + 2MP Dual Camera ပါဝင်ပြီးတော့ရှေ့ဘက်ကင်မရာကတော့ 8MP Camera ပါဝင်ပါတယ် Android 8.0စနစ်အခြေခံ EMUI 8.0 ပါဝင်ပြီးတော့အချက်လက်လိုချင်မှုအတွက်လက်ဝဲလုံချုံကြီးစနစ်နဲ့ Face and Lock စနစ်တို့ပါဝင်ပါတယ်။ Smartphone ကိုအထွန်းဖို့အတွက် Micro USB 2.0နဲ့ Battery 3000 mAh တို ए क ए क ့ပါဝင်ပါတယ်။ Honor 7C Smartphone မှာမျက်နှာပြင်5.3လက်မ6.6လက်မပါဝင်ပြီးတော့ IPS LCD Curved State Touch Screen 16M Color ပါဝင်ပါတယ်။မြန်နှုန်းမြင့် Auto Call 1.8 GHz ပါဝင်ပြီးတော့ RAM ကတော့ 4GB နဲ့အချက်လက်ဒိုလောင်ဖို့အတွက် 64GB ပါဝင်ပါတယ်။ကျောဘက် Camera 30 Megapixel Plus 2 Megapixel အပ္ပာချာ2.2ဂျူဝဲကင်မရာပါဝင်ပြီးတော့ရှေ့ဘက်မှာတော့8မဂါပစ်ဆယ်အစင်စစ်ကင်မရာပါဝင်ပါတယ်။ Android OS 8.0 Oreo စနစ်အခြေခံ EMUI version 8.0ပါဝင်ပြီးတော့အချက်လက်လုံခြုံရေးအတွက် Face Unlock နဲ့လက်ဗွေလုံခြုံရေးစနစ်တွေပါဝင်ပါတယ်။ Bluetooth 4.2 Wi-Fi စနစ်ပါဝင်ပြီးတော့ smartphone ကိုအထွတ်အထိပ်ပို့အတွက် Micro USB 2.0နဲ့ battery 3000mAh ပါဝင်ပါတယ်။ဇွန်23ရက်နေ့ကနေစပြီးတော့ Honor brand store တွေမှာဝယ်ယူရရှိနိုင်မှာဖြစ်က Honor 7A ကို33,900ကျပ် Honor 7C ကို25,900ကျပ်နဲ့ဝယ်ယူနိုင်မှာဖြစ်တယ်လို့သိရပါတယ်။